ီနေ့ခုနှစ်ရက်17ပိုင်း2023ကျမလူမျိုးနဲ့မော်တော်ကြီးရောဥဝတဝ950ဆရာတော်ဖြစ်ပါတယ်ဒကာဒကာမတွေအားလုံးမင်္ဂလာပါဆရာတော်ခုလိုင်းမတက်ကြတာကတော့အကျဉ်းဖက်လူယုံမာမြာဟိုမြောက်သုံးကောင်တို့မြောက်ဆယ်ကောင်တို့တိရစ္ဆာန်တွေမင်းတို့မျိုးကန်းတော့မှာပဲရှိတာမှာမြောက်ကသုံးကောင်ရှိတာနော်မြောက်ကသုံးကောင်ရှိတာသုံးကောင်မကလို့ဆယ်ကောင်နေနေမင်းတို့မြောက်တွေဘာမှသုံးစားလို့ရတာမဟုတ်ဘူးKNU တို့ AA တို့ရောက်သုံးကောင်တို့ KNU တို့ OPD အကြံဖတ်တွေရောအများပိုင်နဲ့ဤသူပိုင်နဲ့လန်တရာတွေဖြက်စီးနော်ဤသူတွေဒုက္ခရောက်မှာအကြံဖတ်ကိုအားပေးတဲ့ဒကာဒကာမတွေခမားတို့အာကိုမနေကြတာအာကိုမနေကြတာအကြံဖတ်ကိုအားပေးနေကြတာလူလူပါပဲခမားတို့ကလည်းအတိုင်းမျိုးကိုဖြက်လို့ဖြက်စီးတယ်မှာခမားတို့အလိုလူလူပါတွေပါပဲအဲ့တော့နာဆက်ကဆိုပြညမတမတော်ကလည်းဆရာတော်ခဏခဏပြောနေတယ်။ဌာနချုပ်တွေဒါသကုံတွေပြည့်စံပါဗျာ။ကချင်ပြည်နယ်မှာပြည်ဌာနချုပ်တွေစီမီတောင်နေခဲ့ပြီးကျုပ်တို့စကိုင်းမကွေးတိုင်းကြောကြသွားပါပြီ။ခင်ဗျားတို့တွေ့သမ်းမှာတွေ့သမ်းမှာဘာလို့မိတ္တသုတ်ယူနေရလဲ။ဘာလို့အားနာနေရတော့တွေ့သမ်းမှာဘာလဲ။ PDA က950ဆရာတော်လှည့်လာမယ်တဲ့ဟုတ်လား။ကိုလေးမျိုးကိုသိမ့်လိုက်ပြီတဲ့။ဟာဟာဟာလို့ยีไล่ขึ้นไปดิยีจีนเนี่ยจีขึ้นปิดยะเยฮะมีนโนอ่ะก้อเล่မျိုးသိမ့်နေတယ်ဟုတ်လားဧည့်ကဧည့်လုံငန်းမလုပ်ဘူးအင်ရှင်ကဟုတ်လားဧည့်ကဧည့်ကျေလုံနေမှားမှာဗောဧည့်ရဆိုတော့ခဏတော့ချုပ်ပဲနေလို့ຢာကောင်းရားလိမ့်မယ်ဘယ်သိမ့်လို့ຢာမှာလဲမင်းတို့မျိုးပျက်စီးအောင်ပဲကျင်တော့လေခုလေก้อเล่မျိုးကလည်းပြက်တယ်ဟာပြက်နေပြီဗောเนาะမင်းတို့ကောလေးမျိုးဖဲသိမ်းလို့ရမှာလေကွာဒါဝလာပြောတာဒကာဒကာမတွေကောလေးမျိုးအသိမခံရပါဘူးเนาะအကျန်းဖတ်ပီဒီရတွေလည်းမနေရပါဘူးเนาะသူတို့ခေါင်းဆောင်တွေပြည်ပြေးဝင်ရမ်းပြေးတွေရောခေါင်းဆောင်တွေခုသူတို့လည်နေပြီလားမေးကြည့်လားရှိလားမေးကြည့်လိုက်အကျန်းဖတ်ပဲရမယ်เนาะဒါဝလာပြောတာနောက်တစ်ဆယ်မှာပဲ950ဆရာတော်ကြီးကိုလာမယ်တိုက်မယ်ခိုက်မယ်ကောလင်းပြီးလာမယ်နဲ့လာစဲကွာမင်းတို့ကိုအနမ်းနဲ့ကြုံမှာမဟုတ်ဘူးငါရပတ်သစပြည်သူစစ်ကွန်မန်ဒိုတွေကเนาะအနားနဲ့တော့ကြိုမှာမဟုတ်ခန်းနဲ့ကြိုလိုက်မယ်ရှင်းလိုက်เนาะပြောနေကြတဲ့လာခဲ့ကွာဒီညကိုเนาะအဲ့တော့ဘယ်ကောင်မှတက်ပုံပွားဘူးเนาะအတက်ပုံပါတဲ့ကောင်လာခဲ့ကြတာကောင်းကောင်းလာရင်လာเนาะအနားနဲ့တော့ကြိုမှာတော့မဟုတ်ဘူးရှင်းတယ်เนาะအကြမ်းဖက် PDF လူယုံမာတွေကိုအားမပေးပါနဲ့ဂရင်းမပို့ပါနဲ့အကြမ်းဖက် PDF နဲ့လူရအောင်ရှောင်းမှာဒါနောက်ဆုံးမိတ်မယ်ဂရမားလေး PDF ကိုတရင်မပို့နဲ့ဒီကမထောက်ပံ့နဲ့ခင်ဗျားတို့အသက်တွေပို့ပါရင်ရိတ်ခါထောက်ပံ့သတင်းပို့ကြအခုသတင်းတွေရပြီသားနော်အဲ့တော့ဆရာတော်ခုလာခဲ့တာကပီဒီအက်တွေငါမော်တော်ကိုတိုက်မယ်ဆိုရင်လည်းပဲမင်းညာမရဘူးလာခဲ့ကွာညွှန်နေကြတယ်ရှင်းတယ်နော်ဒီအဲ့တော့မင်းတို့ကောလင်းမျိုးကိုတိတ်နေဆိုတာတိတ်မရပါဘူးမတိတ်ပါဘူးဒကာဓမ္မတွေနော်ဟိုမှာအွန်လိုင်းဘောကနေပြီးတော့ဗာလဲ NG လမ်းနေထောင်းနေတို့ဘာလို့ညာတော့တိတ်နေတို့အဲ့ NG ရောက်ကောင်းနေဘယ်ကောင်းနေနေရဲ့လဲနော်နော်ဘယ်ကောင်နေနေရလဲခိုးကြောက်ခိုးဝဲနေဒီကောင်နေနေရတာခုလားနော်အဲ့တော့တက်မတော်ကမင်းတို့ရဲ့အဖေမဟုတ်ဘူးကွာနော်မင်းတို့ဖေမဟုတ်ဘူးတက်မတော်ကလို့ရမျိုးကန့်သွားမယ်တက်မတော်ကလို့ရင်တော့ပြည်သူပါပြည်သူပါနဲ့ခွေးမာတာဒီအေပီဒီရည်တော်ပြစ်ဆက်ညမတက်မတော်ကရောနားဆက်ကဆိုကရောခင်ဗျားတို့ညာမနေနဲ့ဂျော်လုံးတော့ပတ်တယ်တင်းလုံးတော့ပြက်တယ်တက်ပြတသာလုံးရဲရဲတက်ရဲရဲတိုက်ရဲအချိန်မဟုတ်အကြက်ပဲမှန်ရင်အမျိုးကန့်အောင်တော့ပါလို့ဆရာတော်မင်းရလို့လေဒီကြားထဲမှာဗားလေဒီဖုန်းကြီးကဗားဆိုင်လို့လဲဆိုပြီးတော့ခွင်းပါသားများကလည်းဆရာတော်ကိုလာပြီးတော့ပြစ်တင်ကြတာဟာလားငါတို့လည်းနေပဲလာကြည့်တတ်မှာကွာဘလို့ခက်ခဲဆိုတာနော်အဲ့တော့ဆရာတော်ပြောကြရင်လာတော့ခင်ဗျားတို့နော်အကြမ်းမှမလုပ်နဲ့ကောင်းကောင်းနေပီတီရနေကောင်းကောင်းနေဒါကိုကျွန်တော်ပြောကြလို့လေကောင်းကောင်းနေပြန်မှာနော်ကဲအားလုံးမင်္ဂလာပါအများဆုံးအေးချမ်းပါစီ